မင်္ဂလာပါကျွန်တော်ဒီနေ့ကျွန်တော်မောင်းနေတဲ့ drone လေးဘယ်လိုဆင်ထားလဲဆိုတော့ကျွန်တော်ဘုသူတအနေနဲ့ပြောပြပေးတော့ပါမယ်ဒီ drone လေးပေါ့လွန်ခဲ့တဲ့နှစ်နီးပါးလောက်ကကျွန်တော်ဆင်ထားတဲ့ကိုစိတ်ကြိုက်စိတ်ပိုင်းတွေဝယ်ပြီးတော့ဆင်ထားတဲ့ drone လေးပါဒီ drone မှာပါတော့ဆိုတော့အဓိက frame ပေါ့နော် frame ကကြတော့ကျွန်တော်iFly ရဲ့ SF5 frame ကိုကျွန်တော်သုံးထားပါတယ်ဒီကောင် drone frame တွေက carbon fiber နဲ့လုပ်ထားတာပဲဖြစ်ပါတယ်။ဘာလို့လဲဆိုတော့ carbon fiber တွေကပေါ်ပါပြီးတော့ခါကျတော့အကျန်းခံနေမှားတယ်ပေါ့နော်။အဲဒါကြောင့် drone frame တွေတော်တော်များများကcarbon fiber နဲ့လုပ်ထားဖြစ်ပါတယ်။ဒီ iFly SL5 frame ကကျတော့နားလက်မ frame ဖြစ်ပါတယ်။နောက်ကျွန်တော်တုံးထားတာကျတော့ဒီ motor က iFly က motor ပါပဲ iFly ရဲ့ Zing motor 2306 motor ပါ kV ကတော့2450 kV ဖြစ်ပါတယ်နောက်တစ်ခုကကျတော့ ESC ပေါ့ဒီ drone တစ်ခုမှာ frame ပါမယ် motor ပါမယ်နောက်ထပ် ESC ဆိုတော့ဒီ electric speed controller motor ရဲ့အနည်းအမြန်တွေဟိုဒီ electric speed controller ကနေပြီးတော့လုပ်ပေးပါတယ်တချို့ကကျတော့ဒီ ESC ကိုမော်တာတစ်လုံးအတွက် ESC တစ်လုံးသုံးပါတယ်မော်တာ၄လုံးဆိုတော့ ESC ၄လုံးသုံးပါတယ်ကျွန်တော်သုံးတာကကျတော့ 4in1 ESC 4in1 ESC ဆိုတော့အခါကျတော့ဒီပုတ်တစ်ခုတည်းကနေ ESC ၄လုံးကအလုပ်လုပ်တာပေါ့နော်သူ့ရဲ့အားနည်းချက်ကတော့တစ်ခုပြတ်သွားတယ်ဆိုရင်နောက်၃လုံးမှသုံးလို့မရတော့ပါဘူးဟို ESC တစ်လုံးနဲ့ single ESC ကကျတော့ဒီ ESC ကဟိုပြတ်ကြလို့ frame ကျိုးသွားတာလို့ပါလို့နဲ့ဟို ESC ပြတ်သွားတယ်ဆိုရင်နောက်ထပ် ESC တစ်လုံးကိုထပ်အစားထိုးပြီးတော့လဲလို့ရပါတယ်သူ့ရဲ့အားနည်းချက်ကတော့ဒါပေါ့နော်နောက်တစ်ခုကကျတော့ ESC ရဲ့အပေါ်မှာတက်ထား flight controller ပေါ့ဒီ drone တစ်ခုလုံးရဲ့program တွေကိုဒီ flight controller တွေကနေပဲအကုန်လုံးကိုလုပ်သွားတာဖြစ်ပါတယ် flight controller ကတော့ကျွန်တော် number ရဲ့ F405 flight controller လေးကိုသုံးထားဖြစ်ပါတယ်နောက်တစ်ခုကကျတော့ camera လိုပါတယ် camera ဆိုတော့ဒီ racing drone ကကိုကဒီမျက်မှန်တက်ပြီးပြန်နေတဲ့အတွက်ရှေ့ရမြင်ခွင့်ကိုကြည့်ဖို့ကင်မရာလိုပါတယ်ကင်မရာကကျတော့ကျွန်တော် Forza ရဲ့ Predator ကင်မရာကိုသုံးတာဖြစ်ပါတယ်နောက်တစ်ခုကလိုအပ်မှာဘာလို့လဲဆိုတော့ video transmitter လိုပါမယ် video transmitter ဆိုတာကျတော့ဒီကင်မရာရိုက်သမျှကိုဒီ video transmitter ထဲမှာရောက်တယ်အဲ video transmitter ကနေပြီးတော့ဒီ antenna လေးတုံးပြီးပြန်လွှင့်ပေးလိုက်လို့ရှိရင်ဟိုဘက်ကကိုယ့်ရဲ့ကြည့်ရဲ့ monitor ကနေပြီးတော့ပြန်ဖမ်းပြီးတော့ကြည့်ရတာဖြစ်ပါတယ်အဲဒီတော့ video transmitter လိုပါတယ်ကျွန်တော်သုံးတာကကြတော့ Raster video transmitter ဖြစ်ပါတယ်800 mW ရပါတယ်အဲဒီတော့တော်တော်ဝေးဝေးထိသွားလို့ရပါတယ်ဒီ mW တွေကတော့သူကဒီမှာ200 mW ကနေစပြီးတော့ပြောင်းလို့ရပါတယ်ဘယ်လောက်သုံးချင်အောင်ဆိုပြီးတော့ပြောင်းလို့ရပါတယ်ဒီ antenna လေးကကျတော့လေ Forza ရဲ့ antenna ဖြစ်ပါတယ် Forza ရဲ့ Lollipop V3 antenna လေးကျွန်တော်တက်ထားတာပါနောက်တစ်ခုကကျတော့ battery ပေါ့battery ကကျတော့ fan flying battery 4S battery သုံးထားပါတယ် 4S battery မှာ 100C ပေါ့နော် 100C ကို1300 mAh battery လေးသုံးထားပါတယ်နောက်တစ်ခုကကျတော့ဒါ GoPro Hero 7 GoPro Hero 7ကိုကျွန်တော်အခွန်ချွတ်ထားတာပါအခွန်ချွတ်ထားရဲဆိုတာ GoPro Hero 7ကိုအခွန်ချွတ်လိုက်တော့ battery 300လို့တော့ကားပါ300လို့သူရဲ့နောက်က LCD တွေဖြုတ်ထားတာဖြစ်တဲ့အတွက်သူကအရန်ကိုပေါ့ပါသွားပြီးတော့7,000ပြီးတော့ပါတယ်သူရဲ့ power battery ဖြုတ်ထားတဲ့အတွက်သူရဲ့ power ကိုကြတော့ဒီ flight controller ကနေထွက်ပြီးတဲ့ 9V power လေးကိုတွားယူသုံးပါတယ်ပန်ကားကြတော့9လက်မပန်ကားလေးတုံးထားပါတယ် drone တစ်စီးမှာအဲ့တော့လိုအပ်တာက frame လိုအပ်တယ် motor လိုအပ်တယ် ESC လိုအပ်တယ် flight controller လိုအပ်တယ်ကင်မရာလိုအပ်မယ်ကင်မရာနဲ့တွဲတဲ့ video transmitter ကနေလွှင့်ပေးမယ် antenna လိုအပ်ပါတယ်နောက်ဆုံး battery လိုအပ်ပါတယ်နောက်ဆုံးဒီ GoPro ကင်မရာကျတော့ကိုပြန်တဲ့ဥစ္စာတွေကို record လုပ်ဖို့အတွက်ဒီ GoPro ကင်မရာကိုသုံးတာဖြစ်ပါတယ်ဒီ drone ကနေပြီးပြန်လာမြသူကရိုက်ပေးတဲ့ဥစ္စာမှန်များကို video transmitter ကနေလွှင့်ပေးတဲ့ဥစ္စာကိုကျွန်တော်ကဒီ flash မျက်မှန်နဲ့ကျွန်တော်ပြန်ဖမ်းပြီးကြည့်ပါတယ်ကောင်းမှဆိုပြီးတော့တက်ပြီးကြည့်ရဲ့အတွက်ဟိုတကယ်လေးမောင်းနေရတဲ့အတိုင်းကိုကခံစားရမှာပဲဖြစ်ပါတယ်ဒီ first shot မှာကျတော့ဒီကောင်ကကျတော့ Immersion RC က
rapid fire receiver တက်ထားပါဒီ receiver ပါမှလည်းသူကကိုကလွှင့်ပေးတဲ့ဥစ္စာကိုဒီ receiver ကနေဖမ်းပေးမှာဖြစ်ပါတယ်ဒီ fashion မျက်မှန်ဝယ်တယ်ဆိုရင်ဒီ receiver တွေကမပါပါဘူးဒီ receiver တွေကိုတက်ဝယ်ရတာဖြစ်ပါတယ်နောက်တစ်ခုကကြတော့ဒီ antenna ပေါ့ antenna တွေကလည်းတက်ဝယ်ရတာဖြစ်ပါတယ်ဒီ drone ကနေလွှင့်တဲ့ video transmitter ကနေလွှင့်တဲ့ဥစ္စာတွေကိုဒီ antenna လေးကပြန်ဖမ်းပေးပါတယ်ဖမ်းပေးပြီးတော့ဒီ receiver ကလက်ခံပြီးမှဒီ fashion မှာဒီမျက်မှန်မှာလာပြတာဖြစ်ပါတယ်နောက်တစ်ခုကကြတော့ဒါကျွန်တော်သုံးနေတဲ့ remote ကျွန်တော်သုံးနေတဲ့ဥစ္စာ Jumper T16 Pro ဖြစ်ပါတယ် Jumper မှာ T16 နဲ့ T16 Pro မှာပါကွာသွားလို့ဆိုတော့ T16 ကကြတော့သူ့ရဲ့ multi protocol module ကိုအပြင်မှာထုတ်ထားပါတယ်နောက်ကနေထပ်ရပါတယ်အဲ့ကနေမှသူက upgrade လုပ်လိုက်ပြီးတော့ခါကြတော့ radio ထဲမှာတခါလေး built in ထည့်ပေးလိုက်တာဖြစ်ပါတယ်အဲ့ဒီအတွက်ဟိုကနောက်မှတခြား module တွေတက်သုံးနေတယ်ဆိုရင်လည်းတက်သုံးလို့လွယ်သွားပါပြီနောက်မှတက်ထားကြတော့ TBS Crossfire ရဲ့ long range module လေးကျွန်တော်တက်ထားပါတယ်အဲဒီတော့ဒီ remote ကငကိုရှိတဲ့ 2.4 ကနေပြီးတော့ဒီကောင်ရဲ့ 915 ကိုပြောင်းပြီးတော့သူကလွှင့်ပေးပါတယ်ဒီ transmitter ကနေပြီးတော့ပို့တများ telemetry တွေအကုန်လုံးဒီကောင်လေးဒီက receiver လေးကလက်ခံပြီးတော့ flight controller နဲ့တွဲပြီးတော့အလုပ်လုပ်သွားတာဖြစ်ပါတယ်အဲဒီတော့using drone တစ်ခုမှာဒီ drone ဆင်ထားတာတစ်ခုလိုအပ်တယ် remove လိုအပ်တယ် remove ကိုတာမန်သူ့ original ပါတဲ့ 2.4 မတုံးဘဲနဲ့ကျွန်တော်ကဒီ long range module တက်တုံးထားတာဖြစ်တယ်နောက်တစ်ခုကကျတော့ fast shot ကကျတော့ဒီ drone ကနေပြီးပြန်တဲ့ဥစ္စာတွေအကုန်လုံးကိုဒီကနေပြီးတော့ကြည့်နေနိုင်မှုကဒီမျက်မှန်လိုအပ်ပါတယ်